င့်လုပ်ငန်းရဲ့အကြီးမားဆုံးပြိုင်ဘက်ကအခြားကုမ္ပဏီမဟုတ်ဘူး။မပြောင်းလဲခြင်းနဲ့ကိုယ်စိတ်ပဲဖြစ်တယ်။စီးပွားရေးလုပ်ငန်းရှင်အများစုကပြိုင်ဘက်ဆိုရင်တခြားကုမ္ပဏီတွေတခြားဆိုင်တွေဈေးနှုန်းချိုသာတဲ့ brand တွေကိုစဉ်းစားကြပါတယ်။ဒါပေမဲ့တကယ်တမ်းမှာတင့်လုပ်ငန်းရဲ့အကြီးမားဆုံးပြိုင်ဘက်ကအပြင်မှာမရှိပါဘူး။တင့်အတွင်းမှာရှိပါတယ်။အဲ့ဒါကတော့မပြောင်းလဲခြင်းနဲ့စိတ်ဖြစ်ပါတယ်။ကမ္ဘာကြီးကမြန်မြန်ပြောင်းလဲနေတယ်။2026ခုနှစ်ရဲ့စီးပွားရေးလောကကိုကြည့်လိုက်ရင်နေ့တိုင်းနည်းပညာအသစ်တွေပေါ်လာတယ်။ Data tools အသစ်တွေထွက်လာတယ်။ Marketing နည်းလမ်းတွေပြောင်းလဲတယ်။ Customer အမူအကျင့်တွေပြောင်းလဲတယ်။အရင်ကဆိုင်ငန်းရှိရင်အောင်မြင်နိုင်တယ်။ဒီနေ့တော့ Facebook page တစ်ခု website တစ်ခုနဲ့တစ်နိုင်ငံလုံးကိုရောင်းနိုင်တယ်။အရင်ကကြော်ညာပုတ်ကြီးတွေလိုအပ်တယ်။ဒီနေ့တော့ video တစ်ခုနဲ့လူတန်းပေါင်းများစွာစီရောက်နိုင်တယ်။ဈေးကွက်ကပြောင်းလဲနေတယ်။ဒါပေမဲ့တချို့လုပ်ငန်းတွေကမပြောင်းလဲချင်ကြသေးဘူး။အရင်တုန်းကဒီလိုပဲလုပ်လာတာ။ဒီစကားဟာလုပ်ငန်းတိုးတက်မှုကိုတားဆီးတဲ့အန္တရာယ်ရှိဆုံးစကားတွေကတစ်ခုဖြစ်ပါတယ်။အရင်တုန်းကဒီလိုပဲရောင်းလာတာ။အရင်တုန်းက Facebook မလိုဘူး။အဲ့တွေမလိုဘူး။ software မလိုသေးဘူး။ဒီလိုအတွေးတွေကလုပ်ငန်းကိုတဖြည်းဖြည်းနောက်ကျကျန်စေပါတယ်။ဈေးကွက်ကတင့်ကိုစောင့်မနေပါဘူး။ customer ကလည်းတင့်ကိုစောင့်မနေပါဘူး။တင်မပြောင်းလဲရင်တခြားသူတွေကပြောင်းလဲပြီးတင့် customer ကိုယူသွားပါလိမ့်မယ်။မြန်မာလုပ်ငန်းများအတွက်အကြီးမားဆုံးစိန်ခေါ်မှုမြန်မာနိုင်ငံရှိဆွေလုပ်ငန်းများစုဟာအရေးချင်းမရှိလို့မအောင်မြင်တာမဟုတ်ပါဘူး။အပြောင်းလဲကိုလက်ခံဖို့နှေးကွေးလို့ဖြစ်ပါတယ်။ Customer data မစုဘူး။ Digital marketing မလုပ်ဘူး။ Business system မတည်ဆောက်ဘူး။ Technology အသစ်တွေမလေ့လာဘူး။ဒီလိုနဲ့တဖြည်းဖြည်းပြိုင်ဆိုင်မှုမှာနောက်ကျကျန်ခဲ့ကြတယ်။အောင်မြင်တဲ့လုပ်ငန်းတွေဘာကြောင့်အောင်မြင်တယ်လဲ။သူတို့မှာပတ်စံအများကြီးရှိလို့မဟုတ်ဘူး။သူတို့ကပိုမြန်မြန်တင်ယူနိုင်လို့ဖြစ်တယ်။ပိုမြန်မြန်ပြောင်းလဲနိုင်လို့ဖြစ်တယ်။ပိုမြန်မြန်ဆုံးဖြတ်နိုင်လို့ဖြစ်တယ်။သူတို့ကပြဿနာကိုအခွင့်အရေးအဖြစ်မြင်ကြတယ်။အပြောင်းအလဲကိုချိန်ချောက်မှုအဖြစ်မမြင်ကြဘူး။တိုးတက်ဖို့အခွင့်အရေးအဖြစ်မြင်ကြတယ်။2026ခုနှစ်မှာဘယ်သူတွေအနိုင်ရမလဲ။အနိုင်ရမယ့်လုပ်ငန်းတွေကအေကိုအသုံးချတဲ့လုပ်ငန်းတွေ Customer data ကိုနားလည်တဲ့လုပ်ငန်းတွေ Digital transformation လုပ်နိုင်တဲ့လုပ်ငန်းတွေ TAM ကိုအမြဲတင်ကြားပေးတဲ့လုပ်ငန်းတွေပြောင်းလဲမှုကိုလက်ခံနိုင်တဲ့လုပ်ငန်းတွေဖြစ်လာပါလိမ့်မယ်။တင့်ကိုတင်မေးကြည့်ပါ။ငါလုပ်ငန်းကလွန်ခဲ့တဲ့3နှစ်နဲ့မတူအောင်တိုးတက်လာသလား။ Technology အသစ်တွေကိုအသုံးပြုနေသလား။ Customer အပြောင်းအလဲကိုနားလည်နေသလား။ငါထင်ကအမြဲတင်ယူနေသလား။ဒီမေးခွန်းတွေကိုမဖြေနိုင်သေးဘူးဆိုရင်ပြောင်းလဲဖို့အချိန်ရောက်နေပြီဖြစ်ပါတယ်။မိကုံးစီးပွားရေးမှာအကြီးမားဆုံးအန္တရာယ်ကပြိုင်ဘက်မဟုတ်ဘူး။စီးပွားရေးကျဆင်းမှုမဟုတ်ဘူး။နည်းပညာအသစ်တွေမဟုတ်ဘူး။မပြောင်းလဲခြင်းနဲ့ကိုယ်စိတ်ပဲဖြစ်တယ်။ဘာကြောင့်လဲဆိုတော့ပြောင်းလဲမှုကိုလက်ခံတဲ့လုပ်ငန်းတွေကရှင်သန်တယ်။ပြောင်းလဲမှုကိုဥဆောင်တဲ့လုပ်ငန်းတွေကဈေးကွက်ကိုအနိုင်ယူတယ်။မပြောင်းလဲတဲ့လုပ်ငန်းတွေကတမိုင်းထဲမှာကျန်ခဲ့တယ်။2026ခုနှစ်ရဲ့စီးပွားရေးလောကမှာအောင်မြင်ခြင်းရင်ပြိုင်ဘက်ကိုမကြောက်ပါနဲ့။မပြောင်းလဲခြင်းနဲ့ကိုယ်စိတ်ကိုသာအနိုင်ယူလိုက်ပါ